မကွေးမြို့မှာမလားစည်ရဲနေကအတန်ဘုံနဲ့မျက်ရည်ဘုံတွေကိုအုံပြုပ်ပြီးပြစ်ခတ်ဖြုတ်ခွင်းမှုတွေရှိခဲ့တော့လေနေရခွဲကထိုင်းတဘေးများပြုလုပ်ခဲ့ကြတယ်လို့သိရပါတယ် အမရောအာနာရာယူမှုအလိုမရှိကြောင်း33ရမျက်စနောပြပွဲတွေကိုမကွိမြို့ရွာသိက်ရက်ကွာအထကအနှစ်လမ်းကြအတွင်ပြုလုပ်ခဲ့ကြတာဖြစ်ပြီးစနောပြသူတွေကိုရေတပွဲဝင်နေကအတန်ပုံးနဲ့မျက်ယိုဘုံးတွေအသုံးပြုကပြည့်ခက်ဖြုတ်ခွင်းခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဖြုတ်ခွင်းခင်ရပြီးနောက်စနောပြသူတွေဟာအောင်စေတနာရက်ကွတ်အဝိယာလမ်းမှာဆလတ်ထိုင်တဲ့ဘေးပြုလုပ်ခဲ့ကြပြီးအဲ့ဒီနေရာမှာလည်းထပ်မံဖြုတ်ခွင်းခံရလို့သိရပါတယ်။ တမတော်အာနာရယုံမှုအလိုမရှိကြသောစနားပြပွဲတွေကိုမကွေးမြို့တော်မှာကမကွေးတိုင်းဒေသကြီးအတွင်းကမြမောက်ရေနံကြမ်းတယက်ပွေပြူမျိုးအစာရှိတဲ့မြို့နယ်တွေနဲ့ခြေရတွေမှာလဲစနားပြပွဲတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။